မတန်ပေမဲ့နယူယော်ကန်ဘာစွန်းတဲ့အန်ကူကူ အမြင့်အရုံခြုံရည်နေပေးမယ်အတန်ပါရမီရှင်လိုတင်းစားခေါ်ဝခံရတဲ့ကိုအောင်ကိုကိုကိုမြန်မာစတာအဆိုပြိုင်ပွဲကဖိတ်ခေါ်ကအထူးဧည့်သည်ဖြစ်နေတီးဆိုဖြောပြေးစေခဲ့ပြီးဝိချက်သိန်းတရားကိုလက်ဆောင်ဖြစ်နေချီးမြှင့်ပေးခဲ့ပါတယ်ဒီတဲ့င်းကဂီတလောကအပအဝင်ဆိုရှယ်မီဒီယာတွေမှာလူကြည့်များခဲ့တဲ့သတင်းတစ်ပုဒ်ဖြစ်ခဲ့ပြီးမတန်ပေမဲ့ဆွမ်းနေအန်ကိုကိုရဲ့ဖြောပြေးမှုကိုကြည်ရှုမိသူတွေကဝမ်းသာလို့နေကြပါတယ် ကောအောင်ကောအတွက်တည်ရေးစရာမြေမအောင်ကလည်းတည်သရှင်ထူဝင်တည်ရေးဒီနေ့ထီတိုင်းအောင်မြင်စေခြင်းတပုပ်ဖြစ်ပြီးသူကိုယ်တိုင်ရေးဆက်ခဲ့တဲ့သူနိုင်မေရတနာခြင်းကိုလက်ဆောင်ပေးခဲ့ပါသေးတယ် ကျွန်တော်ကလေလွင့်ချင်းလာမများတချင်းကိုတော့ကိုအောင်ကွန်ရဲ့အတန်တွေကြားရတာစိတ်ထိတ်မှထူချမှုတခုဖြစ်ပါနေကျွန်တော်ရဲ့တငယ်ချင်းဖြစ်တဲ့ထူအိန်တင်ကိုဒတိယမိတဲ့ကျွန်တော်တငယ်ချင်းထူအိန်တင်ကအရင်ကနေနေဆိုတဲ့လူငယ်ပေါ့သူ့အချောင်းကိုကြည့်ပြီးရည်ရွယ်ပြီးတော့ရေးခဲ့တဲ့တချင်းလေးပါထူအိန်တင်ရဲ့အတန်ကလည်းကျင်နာနှွေးထွေးမှုပြီးပါတယ်လို့ကိုအောင်ကွန်ကညံပါလေကျင်နာနှွေးထွေးမှုရှိတယ်လို့မြင်မိပါတယ် ပင်ကိုရှင်နေစိတ် theme လောဘတောတာမောဟတ္တည်နေစွာနဲ့သီဆိုထားတယ်လို့မြင်ရတယ်။မြေတားတတ်ပါမှာဆုလို့ရတဲ့တခြင်းလေးပါ။တူနိုင်မဲ့ရတနာဒီတခြင်းတဖို့လက်ဆောင်ပေးပါတယ်လို့တည့်ရေးစီယာမြင်မိုးအောင်ကပြောခဲ့ပါတယ်။အန်ကိုကိုအနီနေကတော့သူဘဝမှာအတန်မူဝမ်းကြောင့်အဖြစ်လောက်ကန်ခဲ့တဲ့တခြင်းဆိုတဲ့အလောက်ကအခုလိုမျိုးသူငယ်စီကအိမ်မက်လေးဖြစ်တဲ့စင်မြင့်ထအတိတက်လန်းခွေရခဲ့ပြီးအလုံးရဲ့ဖေးမှာကူညီမှုကိုရရှိလာတဲ့အတွက်အိမ်မက် ပါဝန်တာမီຈ ང་ ကိုလေပြောပြခဲ့ပါတယ်မြင့်မင်းအစိုးရကိုအောင်ကိုကိုပြန်လေပြီးတော့တီဆိုထားတဲ့တနီနေ့တော့ခြေွေလာလိတ်မြင်းတချင်းအဗီရိုက်ကိုကြီးကိုလေပြီးခဲ့တဲ့ February 19ရက်နေ့ကရန်ကုန် Moon House ဇာမေအိမ်ရမှာတယုတ်ဆောင်ရှင်မွေလာအော်အော်တန်တာတို့နဲ့အတူယူကုခဲ့ကြောင်းသိရှိရပါတယ်ကိုအောင်ကိုကိုအတွတ် UG Entertainment ကကိုထူအောင်ကတချင်းငါးပုဒ်ကိုတာဝန်ယူထုတ်လုပ်ပြီးပိုစီစဉ်လက်ရက်ရှိက အစောတော့ဟဲလီကလည်းကိုအောင်ကိုကိုအတွက်တခြင်းတပုတ်ကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်အမှုဖြညာခြေတွေကိုလည်းထိုက်ထိုက်တန်တန်နဲ့ရရှိထားတယ်လို့သိရပါတယ်ဒါ့အပြင်သူရဲ့အပြင်အအရုံတွေပြည်လေးကောင်းမွန်လာစေဖို့စေကူတာပေးလို့သူတွေနဲ့မျက်လုံးအလူရှင်ပါပေါ်ထွက်လာခဲ့ပါတယ်ကိုအောင်ကိုကိုကတော့သူအတွက်တပားသူရဲ့မျက်လုံးကိုအလူမခံလို့ကြောင်းပြည်လေးပြီးတော့ပြောကြားခဲ့ပါတယ် ကိုအောင်ကိုကိုနဲ့ဇနီးဖြစ်သူတို့ကစကူအလင်းအွယ်နေသူဖြစ်ပေမဲ့သူတို့ရဲ့တဝတီတော်သားငယ်လေးအတွက်ဆက်လက်ပြီးတော့စ조사သွားကြမှာဖြစ်ပြီးဖိမကူးကြီးတို့တိုင်းနဲ့စိတ်ခေါ်အပီသူတိုင်းကိုလည်းကျေးဇူးတင်ချောင်းကိုမီဒီယာရီနဲ့送တွေ့တိုင်းမှပြောကြားလေးရှိပါတယ်မတန်ပေမဲ့ဆွမ်းနေကိုအောင်ကိုကိုတင်ရောက်လေအမှုပညာလောကမှာဒီထက်ပိုပြီးတော့အောင်မြင်မှုတွေကိုဆုခွန်နိုင်ပါစေလို့ကျွန်တော်ရဲ့ channel လေးကနေဆုတောင်းပေးလိုက်ပါရရှင်အဆုံးထိကြည့်ရှုအားပေးခဲ့တဲ့အတွက် ကျေးဇူးတင်ပါတယ်ရှင်